ဒီနေ့ပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ TikTok account ဖွင့်တဲ့နည်းနဲ့ကျွန်တော်တို့ရဲ့ TikTok account တွေကို security ဘိုင်းဘယ်လိုခံထားမလဲဆိုတာကိုကျွန်တော်ဒီနေ့ပြပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ TikTok account တွေကိုလုံခြုံစိတ်ချသွားအောင်လို့ကျွန်တော်တို့ TikTok account ထဲမှာ two step verification ခံထားတဲ့နည်းပေါ့နော်အဲ့ဒီနည်းလေးတွေကိုကျွန်တော်ဒီနေ့ပြပြပေးမှာဖြစ်ပါတယ်အကြောင်းအရာလေးတွေမစခင်မှာကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လေးလုပ်ပြီးတော့ဘေးနား notification လောင်းလေးကိုနှိပ်ပြီး all ဆိုတာလေးကိုရွေးခဲ့ပြီးဖို့တောင်းဆိုပါတယ်ကျွန်တော်တို့ TikTok account ကတော့တော်တော်များများဖွင့်တတ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖွင့်တဲ့ TikTok account တွေက security ဘိုင်းမှာလိုအပ်ချက်တွေရှိနေလို့ရှိရင်အဆင်မပြေဘူးပေါ့နော် TikTok account ဖွင့်ပြီးတော့ security ခံရမယ့်အပိုင်းလေးတွေကိုကျွန်တော်သေချာလေးပြောပြပေးပါမယ်ကျွန်တော်တို့ TikTok account တွေကိုဖုန်းနံပါတ်နဲ့ပဲဖွင့်ဖွင့် Gmail နဲ့ပဲဖွင့်ဖွင့်ကျွန်တော်တို့ security ဘိုင်းတွေကိုကောင်းကောင်းလေးခံထားတဲ့ပေါ့နော်ကျွန်တော်ဒီနေ့ TikTok account ကိုကျွန်တော် Gmail account တစ်ခုနဲ့ဖွင့်ပြမယ်ပေါ့နော်ဖုန်းနံပါတ်နဲ့လည်းဒီနည်းအတိုင်းပါပဲအတူတူပါပဲကျွန်တော်တော့အခု Gmail account တစ်ခုနဲ့ဖွင့်ပြပေးမှာပါ Okay အဲ့ဒါဆိုရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ TikTok တွေကိုရောက်နေတာပေါ့နော်ဒီအောက်နားလေးမှာ profile ဆိုတာရှိတယ်အဲ့ account လေးတွေကိုတစ်ချက်ဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာကျွန်တော်က account မရှိတဲ့အတွက်ဒီနေရာမှာ sign up ဆိုပြီးတော့ပေါ်နေတာပေါ့နော်အဲ့ sign up ထဲကိုတစ်ချက်ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာမေးပါတယ် sign up for TikTok ပေါ့နော် TikTok ကို sign up လုပ်ဖို့အတွက်ကိုအပေါ်မှာဆိုလို့ရှိရင် you phone number or email အောက်မှာဆိုရင် continue with Facebook အောက်မှာဆိုရင် continue with Google ပြီးလို့ရှိရင် continue with Twitter ပေါ့နော် Okay ကျွန်တော်က Gmail နဲ့ဖွင့်မှာဖြစ်တဲ့အတွက်ဒီမှာ continue with Google ကိုတစ်ချက်ဝင်လိုက်မယ် Google တွေကိုတစ်ချက်ဝင်လိုက်မယ်ဒီမှာဆိုရင်ကျွန်တော်ဖုန်းထဲမှာရှိတဲ့ Gmail တွေကိုပြပေးတာပေါ့နော်ကျွန်တော်တို့ကိုဖုန်းထဲမှာ Gmail တခုရှိလို့အဲဒီ Gmail နဲ့ဖွင့်နေတယ်ဆိုလို့ရှိရင်ဒီနေရာမှာ Gmail ကိုလာပြပေးနေမှာပါအဲဒီအချိန်မှာကိုဖွင့်နေတဲ့ account ကိုကျွန်တော်တို့ရွေးပေးလိုက်အောင်ပဲပေါ့နော် Gmail account ကိုရွေးပေးလိုက်အောင်ပဲကျွန်တော်ကတော့ဒီမှာအဆင်ပြေတဲ့ account တစ်ခုနဲ့ကျွန်တော်ရွေးထည့်လိုက်မယ် Okay ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ကိုမွေးနေ့ထည့်ခိုင်းတယ်ပေါ့နော်အဲမွေးနေ့ကတော့ကိုအဆင်ပြေသလိုထည့်ပါအမှန်ထည့်လဲရတယ်ကျွန်တော်တို့ကိုအဆင်ပြေသလိုထည့်ထားလို့လည်းရတယ်ပေါ့နော် Okay ဒီနေရာမှာ next ကိုတစ်ချက်နှိပ်လိုက်မယ် Okay ဒီနေရာမှာဆိုရင် create user name ပေါ့နော်ကျွန်တော်တို့ရဲ့နာမည်ကိုဒီနေရာမှာထည့်ပေးရမှာပါ Okay ဒီမှာဆိုလို့ရှိရင်ကျွန်တော်အဆင်ပြေတဲ့နာမည်လေးကိုရိုက်ထည့်လိုက်မှာပေါ့နော် Okay ဒီမှာဆိုလို့ရှိရင်သူက sign up ဆိုပြီးပေါ်လာပြီပေါ့နော် Okay ဒီမှာ sign up ဆိုပြီးတော့နှိပ်ပေးလိုက်မယ် Okay ဒီနေရာမှာဆိုရင် continue ကိုဆက်နှိပ်ထားလို့လည်းရတယ်ပေါ့နော် Facebook က friendly တွေနဲ့ဒီနေရာ TikTok နဲ့ချိတ်ဆက်တာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကနောက်မဲ့ရွေးပေးလိုက်ပါမယ်ကိုနေညှိနှိပ်လဲရတယ်ပေါ့နော်ကျွန်တော်ရဲ့ account လေးကပွင့်သွားပြီပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီကိုနေရာမှာပုံလေးထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့မှာဆိုလို့ရှိရင်ဒီအောက်နားလေးမှာခဲတံပုံလေးနဲ့ပေါ်လာရပါတော့အဲ့ကောင်လေးကိုတစ်ချက်ရွေးလိုက်မယ် Okay ဒီမှာဆိုလို့ရှိရင်ကျွန်တော်ပုံလေးတစ်ပုံကိုရွေးထည့်ပေးလိုက်မယ်ပြီးရင် confirm ကိုတစ်ချက်နှိပ်လိုက်မယ် Okay ဒီတိုင်းလေးပဲကျွန်တော်ကတော့ save လိုက်တော့မယ်နော် Okay ဒီမှာဆိုရင်ကျွန်တော် account လေးကဒီမှာပုံလေးပါထည့်ပြီးသွားပြီပေါ့နော်ပြီးတော့ကျွန်တော်တို့ရဲ့ account တွေကိုလုံခြုံစိတ်ချသွားအောင်ကျွန်တော်တို့ကိုယ့်ရဲ့ account ကိုသူများယူသုံးတာတွေမဖြစ်အောင်ပေါ့နော်ကျွန်တော်တို့ two step ခံတဲ့နည်းလေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ကျွန်တော်တို့ဒီအပေါ်ကအဆက်30ကိုတစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ security and login ဆိုတာရှိရပါတော့အဲ security and login နဲ့ကိုတစ်ချက်ဝင်လိုက်မယ်ပြီးရင်ဒီအောက်နားမှာ two step verification ရှိရပါတော့account လေးတွေကိုတစ်ချက်ဝင်လိုက်မယ် Okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ two step verification ထည့်ဖို့အတွက်သူကရွေးခိုင်းနေပြီပေါ့နော်ကျွန်တော်တို့ SNN နဲ့ message နဲ့ကျွန်တော်တို့ verification code ကိုယူမှာလား email address နဲ့ကျွန်တော်တို့ verification code ကိုယူမှာလားဆိုပြီးမေးတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ကဒီ account ကို Gmail နဲ့ဖွင့်ထားတာဖြစ်တဲ့အတွက်ကျွန်တော် SNN နဲ့တော့မသွားတော့ဘူးကျွန်တော် email ကိုရွေးပြီးတော့ကျွန်တော်တို့ခုနထည့်ထားတဲ့ Gmail နဲ့ပဲတစ်ခါတည်းချိန်ပြီးတော့two step verification code ကိုယူလိုက်တော့မယ်ပေါ့နော်ကျွန်တော်ဒီမှာ email ကိုတစ်ချက်ရွေးထားတယ်ပြီးရင်ကျွန်တော်တို့ password ကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်တို့ဖုန်းနံပါတ်နဲ့ထည့်ခြင်းတဲ့လူကတော့ကျွန်တော်တို့ဒီ SNN ကိုတစ်ချက်ရွေးလိုက်ပေါ့နော်ရွေးပြီးလို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ်ရိုက်ထည့်ခိုင်းတယ်အဲ့ဒီအချိန်မှာရိုက်ထည့်ပြီးွားပြီဆိုလို့ရှိရင်
သူကကုတ်နံပါတ်6လုံးကိုပို့ပေးမှာဖြစ်ပါတယ်အဲ့ကုတ်နံပါတ်6လုံးကိုနှိပ်ပေးလိုက်တာနဲ့ကျွန်တော်တို့ two step verification ခံတာအဆင်ပြေမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ email နဲ့ပဲတွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ turn on ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ခုနသုံးထားတဲ့ Gmail address ကိုထည့်ပေးလို့ရတယ်ပေါ့နော်ဒီနေရာမှာခုနထည့်ထားတဲ့ Gmail ကိုတစ်ချက်ရိုက်ထည့်လိုက်ပါမယ်ခုန8ပြီးလို့ရှိရင် @gmail.com ဒီ Gmail address လေးကိုရိုက်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့ send ကုတ်ကိုတစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ Gmail တဲ့ကိုသူကစက္ကန့်60အတော်တင်းနဲ့မှာသူကကုတ်နံပါတ်6လုံးကိုပို့ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က Gmail တဲ့ကိုတစ်ချက်သွားလိုက်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ TikTok ကနေပြီးတော့မှ Gmail တဲ့ကိုသူက verification code ချပေးလိုက်ပြီပေါ့နော်ကျွန်တော်တို့အဲ့ဒီ number လေးကိုကျွန်တော်တို့အဲ့ဒီ number လေးကိုကုတ်နံပါတ်ထည့်တဲ့နေရာမှာတစ်ချက်ရိုက်ထည့်လိုက်မယ်43326 okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ TikTok account ကိုသူက password ပေးရတော့မယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ password ကိုနည်းနည်းခက်တာလေးပေးတာပို့အဆင်ပြေပါတယ်ကျွန်တော်ဘယ်လိုပေးမလဲဆိုလို့ရှိရင်နာမည်လေးထည့်မယ်ပြီးရင်ကဏ္ဍလေးနံပါတ်လေးလည်းထည့်မယ်ပြီးလို့ရှိရင်ကျွန်တော် sign အခရာလေးလည်းထည့်မယ်ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်နာမည်ရဲ့ကဏ္ဍနံပါတ်လေးတွေရဲ့ပြီးလို့ရှိရင်ကျွန်တော် sign လေးတစ်ခုရပေါ့နော်အဲ့ဒါလေးထည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာအပေါ်မှာ8 to 9 character ထဲမှာလည်းကျွန်တော်တို့အမှန်ကြီးပြသွားပြီ letter number and special character ဆိုတာရှိရပေါ့နော်အကောင့်လေးမှာလည်းစိမ့်သွားပြီအဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ password က strong ဖြစ်သွားပြီပေါ့နော် okay အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ name ကိုတစ်ချက်ထပ်နှိပ်လိုက်မယ် okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အကောင့်ကtwo step verification ခံတာအောင်မြင်သွားပြီပေါ့နော်ဒီမှာ two step verification is on ဆိုပြီးဖြစ်နေပြီပေါ့နော်ပွင့်နေပါပြီဒီမှာဆိုလို့ရှိရင် you are security method မှာဆိုလို့ရှိရင်ဒီမှာ email Gmail နဲ့ချိတ်ထားတဲ့ security ရဲ့ပြီးလို့ရှိရင် password ခံထားတဲ့ security ရဲ့နှစ်ခုရှိတယ်ပေါ့နော်အဲဒီနှစ်ခုလည်းပွင့်သွားပြီပြီးလို့ရှိရင်အပေါ်မှာလည်း two step verification is on ဆိုပြီးဖြစ်နေပြီပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့အကောင့်ကတခြား password တည်တဲ့လူတွေဆိုရင်တော့မှအလွယ်တကူဝင်လို့မရဘူးပေါ့နော်ကျွန်တော်တို့ account ဖွင့်ပြီးဆိုလို့ရှိရင်တော့ဒီလိုမျိုး two step verification ကိုတော့အနည်းဆုံးခံထားသင့်တယ်ပေါ့နော် security ဘိုင်းကိုဒီနှစ်ခုလောက်သုံးထားမယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့ account ကတော်တော်အဆင်ပြေနေပါပြီကျွန်တော်အခုပြပေးသွားတဲ့ TikTok account ဖွင့်တဲ့နည်းနဲ့ပြီးလို့ရှိရင် two step verification ခံထားတဲ့နည်းလေးကိုပြတာအခုဆိုရင်ပြီးပါပြီအားလုံးအဆင်ပြေကြပါစေ